အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မိသင်္ကား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့ပုံတော်ဘေးရင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မိသင်္ကား channel ကို subscribe မနေရသေးဘူးဆိုရင် subscribe ရေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ် friend ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်က channel ကနေဆုတောင်းမြတ်တာပို့သလိုက်ပါမယ်ခင်ဗျာအခုဆက်လက်ပြီးတော့ဆရာကြီးရန်နိုင်ချွန်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါဦးခင်ဗျာဆောင်းရဲ့ဆောင်းလာဆောင်းရဲ့ဆောင်းလာမင်္ဂလာပါခင်ဗျာဆရာကတော့ပုံနဲ့တော့ဘေးရင်ဆရာရန်နိုင်ချွန်းရန်ကုန်မြို့တော်ကဖြစ်ပါတယ်ဆရာရဲ့ဘေးရင်မေးတမေရှင်ခုနှစ်ရဲ့သားသမီးအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့ဆုမောကဆုတောင်းမေတ္တာများပို့သအပ်ပါတယ်ဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုအားပေးလိုက်ရှယ်ပေးတဲ့မိတ်ဆွေများအထူးကျေးဇူးတင်ရှင်းလိုက်ရပါအခုဆရာအနေနဲ့ခုနှစ်ရဲ့သားသမီးများရဲ့ကန်ချာမာကန်စာတာဟော့စတယ်တစ်ခုဆွေးနွေးဟောပြောပေးသွားဖို့ဖြစ်ပါတယ်2023ခုနှစ်ခုနှစ်လပိုင်း16ရက်ဇွန်လ16ရက်မှခုနှစ်လပိုင်း30ရက်ဇွန်လ31ရက်ကန်ချာမာကန်စာတာလာကွန်အတော်တွင်မှာဖနေသားသမီးတို့ရဲ့ကန်ချာမာကန်စာတာဟောကိန်းလေးတွေဆွေးနွေးဟောပြောပေးသွားပါမယ်လိုင်းရဲ့ရှက်ပေးဖို့ဆရာနေနဲ့အထူးမြတ်တာရက်ခံပါရစေ။ဥစ္စာပရမဆရာရဲ့နေရဲ့လိပ်စာလေးကိုမိတ်ဆက်ပြောပါရစေ။ဆရာကရန်ကုန်တာဂေတကြောက်တိုင်မှတ်တိုင်ကပီတယ်စီးတီမက္ကရဲ့ဘေးအေးစိတ်ဒီလန်တိုင်းနာပတ်209မြင်းညီထပ်ပေါ်တော့လမ်းနာမကအေးစိတ်ဒီလန်ရပ်ွက်ကပမာဟီရပ်ွက်တော်ဘုံမျိုးနဲ့မှာဆရာခုနှစ်သားသမီးတို့ရဲ့ကံချာမာကံစာတာတွေကိုဆွေးနွေးဟောပြောပေးလက်ရှိတယ်။တိုင်းနာဘာကတော့209မြင်းညီထက်ဆရာကန်ဆောင်ထားတဲ့ဘုံနာခမတ်နှစ်ခုရှိတယ်။တစ်ခုကတော့ MBD တစ်ခုကတော့တက်နီနော့။ MBD ကတော့တုံညာကို၄ကြီးပဲ၅လုံး။၄၅လုံး၄၄၄၄၄၅လုံးတုံညာတုံညာ၄ခွန်။နောက်နောက်ပတ်တစ်ခုတက်နီနော့ကတော့ခွန်၅လုံး6နှစ်တင်ကားတို့ထံဆရာကိုတိုက်ရိုက်ဆက်သွယ်မြင်းမြန်နိုင်ပါပဲ။ညာပူဇော်ကပညာကြော်ကြီးကတော့တက်ဘူးလိုက်ရင်တက်တောင်းချက်အရှိအိမ်တော်ကြီးကျမကြီးစီးပွားရေးလုံရေးတို့ကိုနေဆန်နဲ့အမြဆရာဆွေးနွေးဟောပြောပေးလက်ရှိပါတယ်။အချို့သောမိတ်ဆွေတွေကဆရာရဲ့လိပ်စာခုနှစ်ပတ်တိလိုကြားတာပြီးမေးမြန်းကြားတာပြီးတိလိုကြားတဲ့သူတွေအတွက်ကိုဆရာကတင်ပြပေးခြင်းဖြစ်ပါတယ်။အခုဆရာဆရာရဲ့ဗေဒင်မဲအပရိသတ်ကမေရှင်ခုနှစ်သားသမီးအားလုံးရဲ့ကံကြမ္မာကံစာတာနှစ်ပတ်တာကာလဟော့စတယ်လေးကိုဆွေးနွေးဟောပြောပြီးပါပါမယ်။မင်္ဂလာပါ။ဥစွာပနမတန်နီးလွေသားသမီးများရဲ့ကံကြမ္မာကံစာတာတည်တည်သိထိုက်တဲ့ကံကြမ္မာကံစာတာဟော့စတယ်လေးကိုဆွေးနွေးဟောပြောပြီးသွားလို့ပါလေ။တန်နီးလွေသားသမီးများရဲ့ကံကြမ္မာခုနှစ်လပိုင်း16ရက်မှခုနှစ်လပိုင်း31ရက်နှစ်ပတ်တာကာလတော့တယ်မှာအကြံစီရွယ်ကြတိုင်းမှာအတိုက်ခအပြိုင်ဆိုင်နေတဲ့ကြုံတွေ့ရတတ်တယ်။ဘာလို့လို့ဘာကင်ကပြဿနာအနောက်ချက်တွေကြမှာရင်ဆိုင်ဖြည့်ရှင်းရဂိမ်းနေရှိတယ်။ဂယူးဆိုင်ပေးရမယ်။ဒရီဒါပေးရမယ်။မောင်နှမသားချင်းမိသားစုအရေးမှာစိတ်ဝမ်းခွဲရတယ်။စိတ်သဘောထားတိုက်ဆိုင်မှုအားနည်းတဲ့ကိစ္စတွေကြုံတွေ့ရမယ်။အထူးသဖြင့် 18-19-21 ကြားမှာစိတ်မချမ်းမြေ့ဖြစ်တာလေးတွေကြုံတွေ့ရတတ်တယ်။နေတိုင်းမကောင်းဖြစ်တာဖြားနာတာထိကအနာတရသူထွက်တန်ယူတို့တော့အခမ်းမသိကြုံတွေ့ရခြင်းနဲ့ရှိတယ်မွေးနေမွေးလာဝိဇာတာရှင်နေပုံပြီးတည်ထားပေးဖို့စတင်ရာကနေမြတ်တာရက်ခံပြစေညံများလိုက်လေးတွေရှယ်လေးတွေအားပေးတဲ့မိတ်ဆွေတို့ကျေးဇူးအထွတ်တန်ပါတယ်မိမိနဲ့တော့ကမနမသားချင်းမိသားစုဆွေမျိုးသားချင်းခင်မိရင်းနှီးသူမိတ်ဆွေများဆရာရဲ့ဒီနှစ်ပတ်တာကံကြမ္မာကံစာတာဟော့စတယ်လေးသာတော်တာဆင်နိုင်စေဖို့ like share ပေးတဲ့မိတ်ဆွေများလည်းကျေးဇူးအထူးတင်ရှိပါတယ်။ဆရာရဲ့ပညာကုန်တမာရီကုန်မှန်ကန်သောမေတ္တာတရားတို့ဖြင့်ယနေ့
ချက်ခုချိန်ချိန်ရှေးလေးကြောင့်သာစားသုံးခြင်းလုံလုံးချာချာမရှိပါเนาะမင်္ဂသောသစ္စာမေတ္တာနဲ့နေစဉ်နေညမပြတ်မပတ်ဘုပြူပူဇော်ဆုတောင်းခொနရသာသမီးကံချာမကံစားတော်ကိုနေစဉ်နဲ့များဆွေးနွေးဟောပြောနေတယ်နောက်ဆရာကခြေတော်တစ်ပတ်မှာဆောဒုက္ခိတဆက်ရပါเนาะဒါဟာမင်္ဂနဲ့သစ္စာပေါ့เนาะအဲ့တော့ကိုယ့်ရမင်္ဂနဲ့သစ္စာတမာဒီနဲ့ဟောပြောချက်တွေဟာအိမ်မှာတပိထောင်းမှာနဲ့ပုံနာတို့ရဲ့ဘေးနဲ့နက္ခတ္တဟောကိန်းလေးတွေပဲဖြစ်ပါလေ။နော်။တနင်္ဂနွေသားသမီးများလုံငန်းကံငန်းနဲ့ပတ်သက်ပြီးသတိထားပေးဖို့ထပ်မံပြီးတော့ဖြစ်စွပြောပြရစေ။ဆက်ချစ်စပ်ဖို့2021ထိကအနာတရားသွေးထွက်တန်ယူလုံနာပတ်သက်ပြီးကြုံရတတ်တယ်။လုံငေးပြဿနာလေးတွေလည်းကြုံသေးဖို့စာတာမှာပေါ်ပြနေတယ်။ခရူးဆိုင်ပေးပါ။သတိထားပေးပါ။သတိပြုပေးပါလို့ဆရာမေတ္တာရက်ခံပြရစေ။ဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်ဘုဒ္ဓဟူသားသမီးနေတုနာတုတဏှင်းရွေလုံးနဲ့ပရိပက္ခကြောင့်တွေ့ရတတ်ဗုဒ္ဓဟူသားသမီးတဏှင်းရွေသားသမီးနေတုနာတုကိုချောင်းကျဲပိပိပါတတိထားပိပါလို့စာတင်ရခါနဲ့အထုမြတ်တာရက်ခတ်နောက်ဇာတာမှာဆက်ဆက်ထားတာမှာဆိုရင်စာတော်ကုန်လုံငန်းကိစ္စတွေခရီးသွားလာရေးလုံငန်းကိစ္စရက်တွေစောက်လို့ရေးနေပဲကိစ္စရက်တွေမှာတဏှင်းရွေသားသမီးကအထီးနာစေနာကျင်စရာတွေပေါက်ပေါက်တတ်တယ်ရောင်မဝယ်မအလိန်အညာတွေခံတွေးရတတ်တဲ့အတွက်ကယူဆိုင်ပေးပါလို့ဆရာမေတ္တာရက်ခံပါရစေ။လာကုန်ပြီးမှရှိလာရှိလာကြမှတန်လင်းလေသားသမီးများတို့အတော့အတန်အောင်မြင်လာမယ်လို့ကြိုတင်ပြီးတော့ဆရာအနေနဲ့ပြောကြားပါရစေ။ဒီနပတ္တကာလမှာအိမ်တော်ရေးစာတာမှာလင်မယားအေးမှာစစ်အခမတန်းစစ်အခမတန်းနာလေးကြုံတွေ့ရတတ်တယ်။ဇကာများရာချံဖြစ်တာသတိထားပေးရမယ်။သူများကြောင့်ဇကာနာရမာရာလေးကြုံတွေ့ရတတ်တယ်။ငွေချေနပတ္တပြီးတော့ငွေချေကန်စာတာက25ရက်ကြောင့်ငွေရေးချေးကံကြမှာကန်စားတာကောင်းလာမယ်လက်ကီငွေကန်နေလုပ်ငန်းရေးတွေစီးပွားရေးတွေအဆင်ပြေလာမယ်လက်တလော့တော့အဆင်မပြေသေးဘူးခရူးဆိုင်ပေးပါတတိထားပေးပါတတိပြုပေးပါလို့ဆရာမေတ္တာရက်ခံတယ်နောက်ကံကြမှာကန်စားတာဆက်ဆက်တဲ့အခိုင်မှာကြာမကြီးမှာဆိုလို့ရှိရင်စီဂျုံသွေတို့အပေါင်းကောင်းခဲ့အထုတတိထားသွေတို့စီဂျုံယောဂတတိင်းနဲ့သာသမီများစေအနောက်ဆက်ဒုက္ခတွေပေါက်ပေါက်တတ်စေယုံစေကံပုတ္တမှုခံယူရတာလေစေယုံစေကံပြတ်တရရတယ်နာပတ်သက်ပြီးကြုံတွေ့ဉာဏ်ဆန်ဖြစ်ရှင်ရာကိန်းနေရှိခယူးဆိုင်ပေးပါတတိထားပေးပါတတိပြုတ်ပေးပါလို့ဆရာမေတ္တာရက်ခံပြရစေဤနပတ္တကာလမှာကံကြမ္မာကံစာတာဂျိုစီနက္ခတ်တော်ကောင်းမှုစေဖို့နိစ္စယဘုရားတဆုဆုမှာရွှေထီ6လက်ပေးလို့ပါနိစ္စယဘုရားစေတီမှာဝိနတ်တော်တနည်းနဲ့ဂျုံတော့နိစ္စယဘုရားစေတီတစုမှာရွှေထီ6လက်နော်ဆိုတော်မြတ်တာပုံကြီးကတ်လို့ပူဆောင်ပေးပါတော့မြတ်တာရက်ခဗျာစေတန်ငွေနဲ့သားသမီးကိုစိတ်နှဖျားချမ်းမချမ်းသာတော်မူကြပါစေအခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဆက်ဆွေးနွေးဟောပြောပေးမှာကတနင်္လာသားသမီးများဖြစ်ပါတယ်ဂျွန်လိုင်က16ရက်မှဂျွန်လိုင်31ရက်အတွင်းနှစ်ပတ်တာကာလမှာတနင်္လာသားသမီးများအတွက်အကြစီရွယ်ချက်တွေအောင်မြင်မယ်။အိုးအိမ်ချမ်းမြေ၊ဝယ်စားလုပ်ငန်းစီးပွားတွေကံပွက်မယ်။လုပ်ငန်းရစ်တွေအဆင်ပြေမယ်။နည်းနည်းလေးသားသမီးနေထိုင်မကောင်းဖြစ်တာစိတ်ုံစိတ်ကကုသခံယူရတာတွေကြုံတွေ့ရတတ်တယ်။တနည်းအားဖြင့်ဒွေလုံးတို့ကယောဂဘေးဆိုးတွေကြုံတွေ့ရင်ဆိုင်ရာကိန်းတွေရှိတယ်။ခရူးဆိုင်ပေးပါ၊တတိထားပေးပါ၊တတိပြုပေးပါလို့ဆရာမြတ်တော်ရက်ခံပြားစေ။နောက်တနည်းလာသားသမီးခင်ဗျာ။အင်းနပတ်တော်တော်တော်တွင်မှာနော်ဒီတနပတ်တာတော်တွေပါအလောင်းကစားနဲ့ပတ်သက်ပြီးတော့ဆုံးချုပ်နေနိုင်အဆွတ်ဆွတ်ယုံမဖွဲ့ခံရမယ်ရွှေထံငွေထက်ပစ္စည်းတန်ဖိုးကြည့်ပစ္စည်းပစ္စည်းရောပျောက်ပြက်ပစ္စည်းဖြစ်ရတတ်တယ်မမြောင်လည်းပဲခရီးသွားလာငွေကြေးကုန်ကြပြီးတော့စိတ်ပန်းလူပန်းနေပေါက်ပေါက်တတ်တဲ့စိတ်စင်းရဲကိုစင်းရဲတော့ကစင်းရဲနဲ့ဖြစ်စီရတတ်တဲ့အတွက်သတိထားပေးပါဆရာအနေနဲ့ဇာတာဆက်ဆက်တာမှာဆိုလို့ရှိရင်ဒီအခုလာမဲ့16ဆက်ခွန်ခန္ဓာလာပိုင်း16ဆက်ကုန်ကနေ28ရက်တော့အတွက်လုံးဝမကောင်းလားကုန်ခါနေ35ရက်အလိုလောက်မှာဇာတာလေးကကောင်းတယ်စိတ်ကူးထားတာတွေရည်ရွယ်ထားတာတွေလုပ်ငန်းကြီးရပိုင်းနေအဆင်ပြေမယ်အောင်မြင်မယ်အိမ်တော်ကြီးကတော့တင်းမြတ်တယ်မေတ္တာကြီးတင်းမြတ်တယ်ငယ်ရွယ်သူတို့တနင်္လာသားသမီးအရှင်ကြီးမေတ္တာစံတတ်တယ်အောင်မြင်မယ်အရှင်ကြီးကံစာတာတွေကောင်းပါနဲ့ညံ့နေတာကမိသားစုရဲ့စိတ်ဝမ်းကွဲတယ်သားသမီးဖျားလာတယ်စေုံစေကံနေစေုံတင်ရတာလေစေဝါကုသမှုခံယူမှုတွေနဲ့ပတ်သက်ပြီးကြုံတွေ့ရင်ဆန့်ဖြစ်ရှင်ရတတ်တယ်။နောက်ဇာတကံကြမှာပါဆိုလို့ရှိရင်
အင်္ဂါသာသမိစနေသာသမိညာကိုရှောင်ရမယ်တနည်းအားဖြင့်ခရင်သွားလာမှုအထုနဲ့နဲ့တတိပြုတ်ပေးရမယ်ငွေကုန်ကြေးကြလူပန်းဖြစ်ရတတ်တဲ့အချိန်မို့လို့တတိပြုတ်ပေးပါလို့ဆရာအနေနဲ့မေတ္တာရက်ခမရစေဣနပတ္တကာလမှာကံချာမကံစာတာလေးတွေကောင်းမှုစေဖို့မိမိမွေးနံ့သောတနဲလာနေများတနေသောတမနတ်သောမဟုတ်နေခင်သောမဟုတ်ညာနေနိစ္စရဖရာတဆုဆုံမှာငွေချီ15လက်မပြတ်မပတ်လို့ဖေးပါငွေအောင်ခီးလေးတွေဈေးဒီမှာတနည်းအဖြစ်နေပန်ကုန်ပစ္စည်းဆိုင်နေနော်ဖရာဈေးဒီစောင်းတန်းနေပန်းတန်းနေတကူချီဖရာတွေနိစ္စရတွေမှာဝယ်ယူပြီးတော့ကန့်လို့ပူဆော်ပေးပေးပါငွေကံငွေစားငွေလက်လုပ်ငန်းစီးပွားတွေလည်းအောင်မြင်မယ်ကောင်းကျိုးလည်းထူရမယ်အကျိုးလည်းပေးရမယ်ရုပ်ရုပ်ချစ်ချစ်လေးလူတန်းပေးပေးပါပူဆော်ပေးပေးပါလို့ဆရာမြတ်တာရက်ခံပြားစေမပြတ်မကွက်ရုံရုံချင်းချင်းလို့ပေးပါနော်ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမှနေနဲ့လေးတစ်ခုကအင်္ဂါသာသမီများဖြစ်ပါတယ်လိုက်လေးတွေရှဲလေးတွေအားပေးမှုကိုဆရာရဲ့ခုနှစ်သာသမီဘေးရင်မဲ့ထမင်းရှင်များအားပေးမှုနော်မင်္ဂလာပါဆရာအနေနဲ့အင်္ဂါသာသမိများရဲ့ခုနှစ်လပိုင်း16ရက်မှခုနှစ်လပိုင်း31ရက်နှစ်ပတ်တကာလကံကြမ္မာကံစာတဂျိုစိဂျုံနဲ့ယာတိဂျိုခွေနခတ်စီးတဲ့အရာကြည့်လိုက်တာမှဆိုလို့ရှိရင်အတိုက်ခတ်ဝင်နေတယ်။ပြိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးဂျုံနေတယ်။လုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာမှာပုံစီရောင်းဝယ်ရေးလုပ်ငန်းစီးပွားဆက်ရန်တရာအတိုက်ခတ်ဂျုံတွေးရတတ်တယ်။ရောင်းရွေးဝယ်ကိစ္စမှာအရင်နေ့မြုံနံဝင်နေတာလေအိမ်ချမြေတိုက်ခအကြောင်းမထွက်တာလေအင်္ဂါသားသမီးတွေစိတ်ပန်းလူပန်းစေ22ရက်ကျော်မှအင်္ဂါသားသမီးအတွက်အိမ်ချမြေအကြောင်းဝယ်လုပ်ငန်းစီးပွားရောင်းရွေးဝယ်ရေးလုပ်ငန်းကြီးပိုင်းဆိုင်ရတယ်အောင်မြင်မယ်အစဉ်ပြေနိုင်မယ်အကျိုးထူးမယ်အိမ်တော်ရမှာငယ်ရွယ်သူပြိုရွယ်သူသမီးကြီးစားရေးအခန့်မတင်တာနော်စိတ်အခန့်မတင်တာစိတ်ဆိုးတာစိတ်ကောက်တာမပြေလဲတာကြုံတွေ့ရတတ်တယ်မမြောင်နေပဲလောင်ဖဲရတာစိတ်တပေါတာတိုက်ဆိုင်မှုအားနေသွားတာကြုံတွေ့ရတတ်လို့အထုကယူဆိုင်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပါရစေနော်အဲ့ဒါစိတ်ဒေါသလေးတွေထိမ့်ပေးရမယ်စိတ်ရှည်ပေးရမယ်တီးခံပေးရမယ်ဒါမှအောင်မြင်မယ်နော်နောက်တစ်ခုဇာတာဆက်ဆက်တာမှာဆိုလို့ရှိရင်ပုတ်တော်ကုသာသမိသာသာပရိသသမီးတို့ ਨੇ စိတ်အခက်မတင်တာတွေကြုံပေးရတတ်တယ်။လမ်းမရေထိုးတာလုပ်ငန်းပိုင်းဆိုင်ရာအရေးကြီးသောကိစ္စရက်တွေလက်လွတ်စပယ်မလုပ်တတ်ပါ။နာနဲ့အချိန်ယူစင်စားစင်ချိန်ပြီးမှဆုံးဖြတ်ပြီးတော့စောင့်ရပါလို့ဆရာအနေနဲ့မြတ်တာရက်ခံပြားစေ။စောင့်ကြုံထားတဲ့အရာတွေတန်ရမယ်အမှုခင်းတော့အနိုင်ရမယ်လုပ်ငန်းစီးပွားတော့ကောင်းကျိုးထုံးမှန်တမယဖြစ်နှင်းနာနေတဲ့ကိစ္စရက်တွေအောင်စားတာဖြစ်မယ်ကောင်းကျိုးတွေထူကြမယ်နှစ်ဆက်နဲ့မတိုက်ခဲထစ်တော်နဲ့တိခံပေးရလိုက်ကြယူဆိုင်ပေးရဣနပတ္တကာလခုနလပိုင်းဇွန်လ16ရက်ကနေ31ရက်လောက်ကုန်အတွင်းနှစ်ပတ္တကာလမိမိတို့ရဲ့ကံကြမ္မာကံစာတာဂျိုစစ်နခတ်ကောင်းကျိုးစာတာပေါပေါကျန်ကံကြမ္မာကံစာတာကောင်းစေချက်အတွက်နိစ္စယဖယဇေတီတို့၌ဒီနေ့ရှစ်လမပြတ်မကွက်ကတ်လူပူဆော်ပေးပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပြားစေအင်္ဂါသာသမီးများအားလုံးကိုစိတ်နှပြချမ်းမှချတော်တော်မူကြပါဘုရားဆက်လက်ဆက်လက်နားဆင်ရမှာကတော့ဘုသူသာသမီးများကဟောဆရာကြီးရဲ့ပြပါများဆက်လက်ပြီးနားဆင်ပြီးတော့ကြအောင်များနိုင်ရဆရာကြီးလည်းသူပြည်လည်းကိုပြီးတော့ဆက်ပြန်ကြလိုက်ပါများဆရာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးမယ်နိုင်တယ်လေရတော့ဘုတော်ဟူသာသမီးများဖြစ်ပါတယ်အင်္ဂလာပါဘုတော်ဟူသာသမီးများခင်ဗျာ2020နဲ့တော့ခုနှစ်ခုနှစ်လပိုင်း16ရက်မှ31ရက်နှစ်ပတ်တာကာလမှာဗုဒ္ဓကုသသမြကံချာမကံစာတာဆက်ဆက်တာမှာဂျာမာဟိစာတာညက်ကိုလည်းညောင်းညခိုက်ခဲတာနေထိုင်မှာကောင်းဖြစ်တာစိတ်ပန်းလူပါဖြစ်ရတတ်တာမညောင်းလည်းပဲဝေကုန်ချေးကြတဲ့ကုန်တွေးရပုံချမှုတွေကြုံတွေ့မယ်စုံချင်းဆောင်ချင်းလက္ခဏာစာတာမရှိစိတ်ပန်းလူပါဖြစ်စေဂျာမာဟိစာတာကိုလည်းညောင်းညခိုက်ခဲတာနေထိုင်မှာကောင်းဖြစ်တာလေးကြုံတွေ့ရတတ်တယ်လုံငန်းကြီးရပါဟလာကစားကစားလေးတွေစိတ်အခမ်းမတက်တာလေးတွေကြုံတွေ့အိမ်တော်ကြီးရမှာနည်းနည်းလေးစကားရှိတဲ့ဖြစ်တာငားလဲမှုလွမ်းမလာတုတ်တပစကားကြောင့်အိမ်တော်ကြီးရမှာ
အထစ်အငေါ်လေးကြုံသေးရတက်တယ်စစ်အခမသနလေးတွေကြုံသေးရကိမ့်မှာပါဝင်နေတယ်တနဲ့လာသားသမီးတောက်ကြသားသမီးတို့နဲ့ပတ်သက်ပြီးပရိပခပရိထားရမယ်အချင်းရက်တို့ခရီးသွားလာခြင်းကယူဆရမယ်ညာညာနဲ့ခရီးသွားလာခြင်းခရီးဝေးတို့ဖောက်ပါခြင်းတို့တတိပြုရမယ်ဂျာမန်ရေးပိုင်းသတိထားပေးဖို့လို့ငွေကြေးကိစ္စရနပတ်သက်ပြီးလက်တော်မှာလက်ပိတ်နေတယ်ဘာမှလုံးလုံးကန်လို့အစင်မပြေဘူးဖြစ်နေတဲ့အချိန်နန္ဒလေးသိခပေးပေးပါစာစီစိဝပဲမျိုးစုံကုန်ပစ္စည်းအလားကုန်ကုန်ရောင်းဝယ်ရေးလုပ်ငန်းစီးပွားတွေအစင်ပြေလာမယ်ဇာနေနဲ့ဇာတာဆက်ဆက်တာခုနှစ်လပိုင်း21ရက်ကျော်မှတည်တည်သာသာတစ်ဖြည်းဖြည်းအောင်မြင်ပါမယ်အညာနေအခိုက်တန်နေတယ်မှာကြုံတွေးနေတဲ့ကိစ္စတွေကြော်လွားနိုင်တယ်မိဆက်ရဖရဇေကြီးပထုံးမှာဝိညာဉ်တော်ဗုဒ္ဓကုကြုံမင်းဗုဒ္ဓကုကြုံတန်းတဲ့ဆွေတီ19လက်မပြမကွက်လူပေးပါကံကောင်းခြင်းစီးပွားရေးစာတာတုတ်တက်ခြင်းလုပ်ငန်းပိုင်းဆိုင်ရာကံကောင်းခြင်းတို့ရောက်ရှိလာပါလိမ့်မယ်ရုံယုံကြည်ကြည်မပြမကွက်လူပေးပါလို့ဆံမြတ်တာရက်ခပြားစေဆရာရဲ့ဘေးတင်ကံကြမ္မာကံစာတာဟော့စတန်လေးအားပေးနေတဲ့မိတ်ဆွေများကိုလည်းအထူးကျေးဇူးတင်ရှိလိုက်ပါเนาะအားပေးတဲ့မိတ်ဆွေများလိုက်ရှယ်ပေးတဲ့မိတ်ဆွေများကိုလည်းအင်းမြာကလည်းအထူးကျေးဇူးတင်ရှိပါတယ်ဆရာကတော့ပုံနာတော့ဘေးတင်ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါလေဆရာရဲ့နေရက်လိပ်စာကရန်ကုန်တာကီတကြောက်တိုင်မတိုင်ကပီတယ်စီးတီမားကတ်ကြီးရဲ့ဘေး AZD လမ်းတိုင်နံပါတ်နေရာနဲ့ကိုညီညီထက်ဗမာအေးရွက်ဓာတ်ပုံမြို့နယ်ဖြစ်ပါလေခင်ဗျဆရာရဲ့ကိုင်ဆောင်နဲ့ဖုန်းနံပါတ်ကတော့နှစ်ခုပါခင်ဗျတစ်ခုက MBD တစ်ခုကတယ်လီနော်နော် MBD ဖုန်းနံပါတ်3995039349ကောင်းငါလုံး6နှစ်တင်ငါတို့တိုက်ရိုက်ဆရာကိုဆက်သွယ်နေမြနိုင်ပါလေညာပူတော်ကားအဖြစ်ပညာကတော့ကြာတော့တို့ကိုတပေါင်းချက်ပါပဲခင်ဗျာဆရာအနေနဲ့ကံကြမ္မာကံစာတာဟော့စတန်လေးကိုဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးပါရစေ2023ခုနှစ်ဇွန်လလ9လပိုင်း37လကုန်ကာလနော်16ရက်ကနေ31ရက်အတွက်နပတ္တကာလသာသာပရိသသမီးများရဲ့ကံကြမ္မာကံစာတာဟော့စတန်လေးဟောပြောပေးသွားပါမယ်။လိုင်းရယ်ရှယ်ပေးတဲ့မိတ်ဆွေများအထုကျေးဇူးတင်ရှိလိုက်ပါပဲခင်ဗျာ။နာတော်ရဆက်ပေးတဲ့သူတွေနော်ကျေးဇူးအားပေးတဲ့သူတွေနောက်ဆရာရဲ့ဖေးခြင်းယတရားလေးတွေအစင်ဒီဇိုင်းမပြတ်မကွက်လိုင်းတာဆောင်ရွက်ပေးကြတဲ့မိတ်ဆွေများပဲလေတတောင်းတနရာကနေစေစုမှန်တက်စုမှန်လက်ပွက်မယ်လုပ်ငန်းအောင်မြင်မယ်ဒါဟာယုံကြည်မှုရဲ့အကျိုးသက်ရောက်ချမ်းပါပဲကြိုတင်ကာကွယ်ခြင်းနဲ့ဖြစ်တယ်ကံညာနေတာတွေပြေပြောက်ပြီကံကြမ္မာကံစားတာဟာကောင်းတဲ့ကောင်းခြင်းတို့ပေါ်ပေါက်မကောင်းတဲ့ဘေးဆိုးတွေရန်ဆိုးအန္တရာယ်ဆိုးတွေနဲ့အဟအတကာကွယ်တားဆီးပိတ်ပင်မိသားတွေဖြစ်ကုန်တာပေါ့နော်တော့ဝတ်တဲ့ယတရားလေးတွေရှေ့ပေးခြင်းအဖြစ်နော်ဘေးအန်အဟအတတွေဖြစ်ပေါ်သွားတာပေါ့ဗျာဟန်တားမှုတွေဖြစ်ကုန်တယ်เนาะကဲဂျာတာပရိသတ်သမ्या ကံချာမာကံစာတာဆက်ဆက်တာနှစ်ပတ်တကာလမှာဆိုရင်ဆရာမင်းနဲ့ဇာတာဆက်ဆက်တာပျော်ရွှင်စာသတင်းစကားကောင်းကြားသိရမယ်စိတ်ပျော်ရွှင်စရာတွေကြုံတွေ့မယ်သာသမီရတနာရွှေထံမွေတဲ့ပစ္စည်းတွေဝင်လာမယ်တတိပြုအမှာကမိသားစုစိတ်အခမ်းမတန်းတာကြုံတွေ့ရတတ်တယ်နောက်တစ်ခုလက်အစစ်စပိုင်းဆိုင်ကကာရင်ရှေလက်ထိကအနာတသွေးထွက်တန်ရုံတို့ကြုံတွေ့မှုနဲ့ပတ်သက်ပြီးတော့ကြုံတွေ့ရတတ်တယ်။အခုလခုနလပိုင်း16ရက်ကနေ28ရက်ကြာကာလမှာအထုကယူဆိုင်ပေးရမယ်။ကိုလက်ထိကအနာတသွေးထွက်တန်ရုံတို့နဲ့ပတ်သက်ပြီးမကြုံစက်ဘူးကြုံပေးရတတ်တယ်။နောက်တစ်ခုကမယင်းဆွေရင်တို့နဲ့လမ်းခွဲရတတ်တယ်။စိတ်ဟာသဘောထားမတက်ဆိုင်တာအငဲနဲ့လက်တွဲပြီးတော့လုပ်ငန်းလုပ်ကန်နေတဲ့မိတ်ဆွေနဲ့စိတ်အခမ်းမသင့်ပဲနဲ့လက်တွဲဖြုတ်ရတာလေးတွေကြုံတွေ့ရတတ်တယ်လက်အောင်ငယ်သားတပည့်သားချင်းတို့နဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲမှုစိတ်အနှောက်အယှက်ဖြစ်ခြင်းတို့နဲ့ပတ်သက်ပြီးကြုံတွေ့ရဆိုင်ဖြစ်ရှင်းရခိုင်းနေရှိတယ်။ပုံမီစိတ်ယုံအလုံးယုံတို့မှာအလွဲ့လွဲ့ချော်ချော်ပြဿနာကိစ္စလေးတွေခေါင်းခံပြီးဖြစ်ရှင်းရခိုင်းနေရှိတယ်။တတိထားပေးပါတတိပြုပေးပါကြာမဟိစာတာမှာဆိုလို့ရှိရင်ခေါင်းကောင်းဦးခေါင်းဝေဒနာတို့နဲ့ပတ်သက်ပြီးတော့စာတာညံ့နေတယ်ကယူဆိုင်ပေးပါတတိပြုပေးပါလို့ဆရာအနေနဲ့မေတ္တာရခံပါစေနော်အဲ့တော့ဆရာအနေနဲ့ဒီနပတ္တကာလမှာမိမိတို့ရဲ့ကံကြမ္မာကံစားတာမှာ
မကောင်းတော့ဖေးရတဲ့ကင်းစင်ဝိစက်ဘွားအတွက်ဖယားဇေတီနိစရာဖယားပါစိန်ပြာရအပြာရပေါ့နော်ထီလေး၁၆လက်မပြတ်မကွက်လှုပ်ပေးပါစိန်ပြာရအပြာအယောင်ရှိတဲ့နော်အပြာအစင်ပေါ့နော်အပြာနုအယောင်စင်ရှိတဲ့တနည်းအားဖြင့်စိန်ပြာရလို့လည်းခေါ်တယ်နော်ပြာလက်လက်နော်ထီလေး၁၆လက်ဝင်တော့ကြာတာပြေကြုံမဲကိုမပြတ်မကွက်လူပေးပါလုပ်ငန်းရေးပိုင်းစီးပွားရေးပိုင်းအချမ်းစီရွယ်ချက်တို့အောင်းမြဲမယ်လုပ်ငန်းရေးပိုင်းစီးပွားဇာတာနဲ့ပတ်သက်ပြီးအကျိုးထုတ်တဲ့ဖြစ်ပါမယ်အခုတစ်ပါးဆက်လက်နားဆင်ရမှာကတော့ကြာတာမိသားစုဟောတဲ့ညီလေးဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလက်ရရှာလေးလူပေးကြပါလို့လေးစားစွာပန်ချလိုက်ပါခင်ဗျာတောက်ကြတာပြန်ပါပါဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ်နင်းနဲ့လည်းတစ်ခုကတော့တောက်ကြသားသမီးရဲ့ကံကြမ္မာကံစားတာပဲဖြစ်ပါတယ်နတ်ထောင်းနဆနတော့ခုနဲ့ဖနလာပိုင်း16ရက်မှဖနလာပိုင်းနော်ဂျွန်လိုင်းက31ရက်နှစ်ပတ်တကလတောက်ကြသားသမီးရဲ့ကံကြမ္မာကံစားတာဆန်းစစ်တာမှာနည်းနည်းလေးနေထိုင်မှာကောင်းဖြစ်ရတာစေယုံစေကတရပုတမှုမင်းနေကောမရမမိသားစုသားသမီးပုတမှုနဲ့ပတ်သက်ပြီးကြုံတရတတ်တယ်တနည်းအားဖြင့်အိုအင်းချမ်းမြေအယောင်းဝက်လုပ်ငန်းမှာလေအကျိုးအမြတ်အကျိုးကျေးဇူးခံစားရမယ်နဲ့နဲ့နဲ့မိဘသားသမီးချမပရိပခကြုံတွေ့ရတတ်တယ်စိတ်အခမသက်နဲ့တဏှာဖြင့်မကြည်တာမှတ်နေမျိုးတာစိတ်တဘောထတိုက်ဆိုင်မှုအာနေပြီးရှာလိုတာရံမှုတာနားလည်မှုလွယ်မတဲ့ပြဿနာချင်းဆန့်ဖြစ်ရှိရာကိန်းရှိနေရွယ်ပြိုရွယ်သူတို့နှလုံးသားကြီးအောင်မြင်မယ်တဏှာဖြင့်အရှိတ်အရှိမှန်တို့နဲ့စုံတွေ့ရမယ်ဆက်ရှိဆက်ကို27 22နဆကနဆရှိရက်နဲ့ရက်ဆွဲတွေမှာအကောင်းချိုထုတွေပေါက်ပေါက်လာတယ်။ကံကတော့ဓာကုံပိုင်းမှာစံဓာတ်လက်ဓာတ်စံကောင်းလက်ကောင်းဖြစ်နေတာကတောက်ကြသားသမီး။တောက်ကြသားသမီးအတွက်အိမ်မထုအိမ်မစမ်းနေမှတ်တတ်တယ်။အကျိုးထုတွေပေါက်ပေါက်။ကုသိုလ်ကံကြမှာရေးတွေကောင်းပါမယ်။လုပ်ငန်းစီးပွားနဲ့အဆင်ပြေမယ်။မိမိနေအိမ်မှာပစ္စည်းပစ္စယအပြည့်အစုံတွေရှိရင်စွန့်ပြစ်ပေးရမယ်။မထားရဘူး။ထုတ်ပေးရမယ်။နော်သာတာဆက်ဆက်တာပါဆိုလို့ရှိရင်ဘုဒ္ဓကုသသမီးအင်္ဂါကာသမီးတို့နဲ့စိတ်သဘောထားတိုက်ဆိုင်မှုအာဏတ်တတ်တယ်အာမခံတတ်သေးလိုက်လက်မှတ်ရေးထုတ်လုံမှုကိစ္စနဲ့ပတ်သက်ပြီးသတိထားပေးဖို့တတိပြုပေးဖို့ဆံမြတ်တာရက်ခတ်နှစ်ပတ်တာကာလမှာတာကြီးငါကြီးစားသုံးခြင်းဆင့်ကျင်မယ်နင်းညမပြတ်မပတ်အဋိဌာတတိစိတ်တာကုသိုလ်ပြုတာမေတ္တာမြတ်တမ်းဝေရာကုသိုလ်ကောင်းမှုရေးထုတ်ကိုဆောင်ရွက်ခြင်းအဖြစ်ကံကြမဟာကံနိုင်နာပြီးပြောက်ပါပြောက်ပြီးတော့ကံမြင့်တဲ့ထက်ကံမြင့်ခြင်းနဲ့ကောင်းတဲ့ကောင်းခြင်းအဖြာဖြာတို့ရောက်ရှိလာပါလေ။ဤနပတ္တကာလကံကြမကံစာတာဂျိုစီနခမကောင်းတော့ဘေးဆုရဆောအန္တရေဆုတို့ကင်းဝေးစေခြင်းအတွက်မိမိနဲ့နိစ္စရာဖရာဇေဒီတို့၌အစိမ့်ရောက်နော်စိမ့်အစိမ့်ရပါတော့စိမ့်ညောင်ကြောက်စိမ့်ရအောင်လို့ခေါ်မယ်စိမ့်ညောင်အစိမ့်ရဒီနော်နဆက်နဲ့တက်လက်မွေးနဲ့တော့တောက်ကြဂျုံမဲတောက်ကြဓာတ်မှာမပြတ်မကွက်လူပိပါဒီကံဝေကံစာဓာတ်လက်ဓာတ်လုံငန်းစီပါတော့အောင်မြင်မယ်အကျိုးထုတော့ဖြစ်ပေါ်မယ်ကောင်းကျိုးထုတော့ပေါ်ပေါက်လာစေနဲ့လုံငန်းရေးအဖြာဖြာစီပါရေးအဖြာဖြာတော့အဆင်ပြေလာပါလိမ့်မယ်အောင်ကြောင်းမင်္ဂလာအပေါင်းနဲ့ပြည့်စုံမဲ့တောက်ကြသားသည်များလာကုန်ရမြန်ကန့်ထူးကြပါစေကုန်အခုတစ်ခါဆက်လက်နားဆင်ရမှာကတော့စနေသားမိများအတွက်ဟောဆန်းနေပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါခင်ဗျာလိုက်ရန်ရှယ်ရီးလည်းလုပ်ပေးကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာစနေသားမိများပါဆက်အနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးမယ့်နေ့လေးကတော့စနေသားသည်များရဲ့ကန်ချာမာကန်စာတာဟော့စတန်လေးပဲဖြစ်ပါတယ်မင်္ဂလာပါစနေသားသည်များခင်ဗျာ2020နဲ့တောက်ခွနဲ့6လပိုင်းဇွန်လ16ရက်မှ31ရက်လက်ပတ်တာကာလမှာစနေသားသမီးရဲ့ကံကြမ်ကံစာတာယာတိဂျိုစီနှက်ခတ်တီစာတာဆက်ဆက်တာမှာအညာပိုင်းလေးတွေကတော့အချုပ်တော့ဝက်ပြီးသွားပြီခုနလပိုင်းဟာစနေသားသမီးတဲ့အညာလတလားလို့ဖြစ်တာစိတ်တည်ညံ့နေရတယ်စိတ်ပန်းလူပန်းဖြစ်နေတယ်ဘလောက်ပဲစူးစမ်းစူးစမ်းဘလောက်ပဲဆောင်ရွက်ဆောင်ရွက်အဖတ်မတင်ဟာလာအိတ်ကောင်းနဲ့ဖားကောက်လို့ဖြစ်နေစိတ်ပန်းလူပန်းနဲ့ဖြစ်နေရတယ်မကြိုးစားရလည်းမဟုတ်ဘူးကြိုးနဲ့ကြိုးစားပါလေစောင့်နဲ့စောင့်ရွက်ပါလေ
တို့တော့ညာတဲ့အိမ်တော်ကြီးစိတ်အခမ်းမတင်တာလင်ခွဲမရခွဲဖြတ်တာအိမ်ဘဝဆင်းသွားတာစိတ်အခမ်းမတင်တာလေကြုံတွေ့ရတတ်တယ်ဆရာအနေနဲ့ဇာတာဆတ်ဆက်တာ23ရက်ကျော်လွန်လာမှတာလည်းအတော့အတန်အသင့်အသင့်ဇာတာလေးကောင်းမွန်လာမယ်စကားများရံဖြစ်တာလုံမြေပြဿနာအဖန်းအစီအချုံအနောင်ရိုင်းမှုနမ်းမှုလုံမှုကိစ္စလုံမြေပြဿနာသတိထားရမယ်တကုတ်ကိုခံရတာပစ္စည်းပစ္စောကြားပြောက်တာတွေကြုံတွေ့ရတယ်နန္နယ်လေးကံကြမှာကံတရားကမျက်နှာသာပေးတယ်။ကြာမကြီးဆွဆွလုံးလုံးဘာမှမရှိဘူး။ကြမ်းကြမ်းမှမှလေးစာတာလေးကောက်တယ်။အဓိကကနေအိမ်မှာပစ္စည်းပစ္စောပျောက်ပြက်ခြင်းနဲ့ဖြစ်ရတတ်တယ်။တနည်းအားဖြင့်မတ္တမသူအနောက်ချဝင်တာတကူကိုခံရတာတိုက်ခိုက်တာရန်လိုတာရန်မူတာရန်ချတာမိမိပေါ်မှာပြဿနာမရှိမသိသူမသိကိုမသိသူကိုလည်းကိုကမသိသူကလည်းကိုကိုမသိပန့်တတ်တမတ်ရန်မူတာရန်ချတာပြတနာပရိပခကြုံတွေ့ရတတ်တယ်တနေ့ရန်ကုန်မြို့နေစနေသားသမီးများတိုက်စီကားရင်မောင်နှင်းသူများပို့ပြီးတော့တတိထားတဲ့လာကုန်ပိုင်းနေဗလာကုန်ပိုင်းဘယ်ရက်လဲ23ရက်နဲ့31ရက်တော့အတွက်မှာကားဆက်ရင်တော့ပတ်သက်တဲ့ပရိပခပြတနာရင်ဆိုင်ဖြစ်ရှင်းရခိုင်းနေရှိတယ်ဆရာရဲ့ဗေဒီမင်းအပရိသတ်ထမင်းရှင်များမိတ်ဆွေများထဲမှာလည်းအထုတ်ခရူးဆိုင်တွေမှာဘာအတွက်လဲဂျိုစင်းဂျုံနဲ့ဂျုံမြင့်ဂျုံနက်ခတ်တဲ့အချကြုံတွေ့မှုနဲ့ပတ်သက်ပြီးဆရာရဲ့ထုံးလို့ချက်ကိုယ်ပိုင်ဟော့ကိထုံးလို့ကြက်ကလေးဖြစ်ပါတယ်။တနည်းအားဖြင့်စိတ်အနောက်ချက်ဖြစ်ခိုင်တဲ့နားလည်းပေးပေးပါလို့ဆက်မေတ္တာရက်ခံပြစေ။တနည်းအားဖြင့်ကြိုတင်တတိထားပဲကြိုတင်ချောင်းချနိုင်ဖို့တတိပြုံးနိုင်ဖို့ဆက်အနေနဲ့အာမနာပစိတ်မဆိုးတန့်ဆွေးနွေးဟောပြောဟော့ကိထုံးလို့တင်ပြထားခြင်းဖြစ်ပါတယ်။တတိပြုံးပေးဖို့ဆက်အနေနဲ့မေတ္တာရက်ခံပြစေ။ဣနပတ္တကာလဂျိုစီနခတ်မကောင်းသောဘေးရန်များကင်းစင်ဝိစေဘွားအတွက်နိစ္စရာဖရာစေတီတို့၌မိမိဝန်းနာသောစနေဂျုံမင်းစနေနာစနေတော့စနေတော့မှာစနေဂျုံနာဖရာစေတီအတွင်နော်ဖရာထက်မှာရရှိမြလာမှာညောင်းပေးမှာရှိတယ်စနေတော့မှာထီးနေဆက်လက်မပြတ်မပွက်လူပေးပါနော်ရှိလာရှိလာမှာတော့ဇာတာကတော်တော်လေးကောင်းလာမယ်ဘာကောင်းတော့တရင်တရင်ကြော့ပိုင်းမှာဒီပထမဝါဆိုဒုတိယဝါဆိုမှာစနေသားသမီးအတွက်ကတော်တော်ကိုဓာတ်ပြတ်တယ်စီပွားပြက်ခိုင်းနေတာပတ်သက်ပြီးကြုံနေတာရောင်မဝယ်မတွေကြုံနေတဲ့စိတ်ပန်းပေါ်ပါလူပန်းတွေကြုံတွေ့နေရတယ်။နည်းနည်းလေးပြိုရွယ်သူတို့များတလုံးသားကြီးအောင်မြင်မယ်။အိမ်အောင်ရှင်များအပေါ်တော့အိမ်အောင်ကြီးစိတ်အခမ်းမသိတဲ့ပြဿနာနဲ့ပတ်သက်ပြီးကြုံတွေ့ရခိုင်းနေရှိနေတယ်။အထုကယူဆိုင်ပေးဖို့တတိပြုနိုင်ဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေ။မတိနာမလဲလို့မတိမရှင်ဖြစ်လို့တနည်းအားဖြင့်အကြောင်းကြောင်းနဲ့ပတ်သက်လို့ဆရာအနေနဲ့ဆွေးနွေးဟောပြောချက်တဲ့နဲ့ပတ်သက်ပြီးစိတ်အခမ်းမကမ်းများများဖြစ်ခံရင်နားလည်းပေးပေးပါလိုအပ်တာများသိရှိနားလည်းဟာလားနားမလည်လို့တီးလို့တာများဆရာကိုကံချာမှကံစားတာပြီးစစ်စစ်ဆွေးနွေးမင်းများချင်တယ်ဆိုရင်ဆရာရဲ့ဖုန်းနံပါတ်ကံဆောင်ထားတဲ့ဖုန်းနံပါတ်နှစ်ခုပေါ့နော်တစ်လုံးကတော့ MBD ပုံညာကို45လို့4ကြည့်ပဲနော်4445လို့3939 4 95လုံးဆောင်းနဲ့တိတ်ငါဓာတ်ရိုက်ဆရာကိုဆက်သွင်းမြင်မြန်နိုင်ပါတယ်မိမိတို့ရဲ့အိမ်ကောင်းကြီးချားမကြီးစီးပွားကြီးနှလုံးသားကြီးအရှိရေးဓာတ်ရိုက်တက်စင်အိမ်ချမ်းကြီးတိုက်ခတ်အရောင်းဝဲကျွေးမိကိစ္စရက်တယ်နဲ့ပတ်သက်တာအမှုခင်လူမှုရေးကိစ္စကလေးအမြင်ပေးနော်အိမ်တိုင်းတို့ပတ်နှက်ရကြောင်းဆောက်ဟုတ်လားလို့အပ်တဲ့ကိစ္စဟူတမ်းများဘောက်ကြီးရေးရနဲ့ပတ်သက်ပြီးတော့ဆရာထံဓာတ်ရိုက်ဆက်သွင်းမြင်မြန်နိုင်ပါတယ်ခုနှစ်သားသမီးများအားလုံးပေါ်စိမ့်ရဖြာကြမ်းမှချမ်းသာတော်မူကြပါစေလုံငန်းကံရစိပလတ်လပါများလည်းတိုးတက်အောင်မြင်နိုင်ကြပါစေလို့ဆရာအနေနဲ့အထုဆုံးမကောင်းဆုတောင်းမေတ္တာပို့သအပ်ပါတယ်2023ခုနှစ်ခုနှစ်လပိုင်း16ရက်မှခုနှစ်လပိုင်း31ရက်နှစ်ပတ်တာကာလဆရာရွေးချယ်ပေးထားတဲ့ထီလူခြင်းနဲ့ပတ်သက်တဲ့အကန့်ကာဏနေနဲ့အလတ်ထီအရေးတွက်တို့ကိုမပြတ်မခွက်လူခြင်းအဖြစ်လုံငန်းစိပများတိုးတက်အောင်မြင်နိုင်ကြပါစေလို့ထမဆုံးမကဆူတောင်းမြတ်တာပို့တိုင်းနှစ်ပတ်တာကာလကံကြမ္မာကံစာတာဟော့စလန်လိုက်တွင်ခြင်းကိုဤနေရာမှာပဲတခတ်တနာဂျန်နာပြားစီမင်္ဂလာပါ